PowerPoint ပေါ်မှာ mouse နဲ့စာရေးရင်တော့ဒီနေ့ဗီဒီယိုမှာတော့ PowerPoint ပေါ်မှာအလွယ်တကူ drawing tablet သုံးပြီးတော့စာရေးနည်းကိုရှင်းပြပေးမှာပဲဖြစ်ပါတယ် Oh my god! Wow! အခုကျွန်တော်ဒီဗီဒီယိုမှာပြပေးမှာတော့ Wacom tablet ပဲဖြစ်ပါတယ်သူကအရင်အသုံးတဲ့ပါတယ်ကျွန်တော်ပုံနေဆွဲလဲရတယ်ကျွန်တော် PowerPoint ပေါ်မှာစာရေးလဲရတယ်ပေါ့နော်အဲ့တော့ဒီ tablet လေးကဘာတွေပါလဲဆိုတော့ဒီထဲမှာကျွန်တော်ဒီ tablet အပြားလေးပါမယ်ပြီးတဲ့အခါမှာသူရဲ့ဒီအားသွင်းတဲ့ကြိုးလေးပါမယ်ပြီးတဲ့အခါမှာသူရဲ့ pen လေးလည်းပါမယ်အဲ့ pen ထဲမှာကျွန်တော်တို့ဒီခဲဆန်လိုမျိုးပေါ့နော်အဲ့ဒါမျိုး၃ချောင်းပါတယ်တစ်ချောင်းကိုကျွန်တော်အကြာကြီးသုံးလို့ရပါတယ်အခုကျွန်တော်လက်ရှိသုံးနေရတော့ဒီတစ်ချောင်းလေးကိုတော့ကျွန်တော်၃နှစ်လောက်ရှိပြီသုံးနေရတစ်ခါမှနောက်တစ်ချောင်းလဲရတယ်ဆိုတော့မရှိသေးဘူးသူက Bluetooth နဲ့လည်းချိတ်ဆက်ပြီးသုံးလို့ရတဲ့အတွက် wireless လည်းရေးလို့ရမှာပဲဖြစ်ပါတယ်tablet အမျိုးအစားတွေကတော့အများကြီးရှိရဲတခြားသောထုတ်တဲ့ company လည်းအများကြီးရှိပါတယ်ကျွန်တော်ကတော့ personally ဒီ Wacom ကထုတ်တဲ့ဟာက quality ကိုလည်းပိုကြိုက်လို့ကျွန်တော်ဒီကောင်ကိုသုံးတာပဲဖြစ်ပါတယ်သူ့ကိုသုံးမယ်ဆိုလို့ရှိရင်တော့ဒီဘူးရဲ့နောက်ခွန်မှာပြထားတဲ့ instruction တွေအတိုင်းပဲသူရဲ့ website ကိုတွားပြီး driver တွေ install လုပ်ပြီးရတဲ့ဒီ laptop သုံးဖို့ desktop မှာဒီထိုးပြီးရတဲ့တန်းပြီးတော့သုံးလို့ရမှာပဲဖြစ်ပါတယ်အဲ့တော့သူရဲ့ instruction တိုင်း driver တွေပါ installation လုပ်ပြီးပါဆိုတာနဲ့ကျွန်တော်စာတန်းပြီးတော့ရေးလို့ရမှာပဲဖြစ်ပါတယ်ကိုက online နဲ့စာသင်တဲ့ချိန်မှာဒီ PowerPoint ပေါ်မှာစာတွေပဲရေးချင်လား highlight ပဲတားချင်တာလားအမျိုးမျိုးအသုံးပြုလို့ရပါတယ်ကို share ထားတဲ့ဒီ PDF စာအုပ်တွေကိုလည်း highlight လုပ်တာတို့ပြီးတော့သင်ချာဆရာမတွေအတွက်လည်းပို့ပြီးတော့အသုံးတက်မှာဖြစ်ပါတယ်အလွယ်တကူကျွန်တော်တို့ကဏ္ဍသင်ချာကိုရေးလို့ရမှာပဲဖြစ်ပါတယ်ဆိုတော့ဆက်စာချင်းမှာတော့ဒီ tablet ပေါ်မှာရေးတဲ့အလေးချင်းတွေတော့နည်းနည်းတော့လေ့ကျင့်ရမှာပေါ့နော်ဒါပေမဲ့သူက5-6ရက်လောက်ကြာတာနဲ့ဟိုကျင်သားရသွားမှာပဲဖြစ်ပါတယ်အရင်တော့မခက်ပါဘူး Okay အားလုံးဆင်ပြေကြပါစေဗျာနောက်ပြီးချိန်မှာပြန်ဆုံကြမယ်နော် bye bye